ကဲတရားတော်မြတ်ကိုနာယူကြဖို့အတွက်တရဏဂုံသီလတွေစောင့်တည်ပြီးကြရောပေါ့အတိတ်အတ္တကလကသာသနာတော်နှစ်2562ခုနှစ်ကောဇာတက္ကရာ1325ရာ65ခုနှစ်ဥရုခိမန္တနှွေဥတုနှွေကာလကဆုံလာပြီကျော်9ရက်2029ခုနှစ်ငါးလပိုင်းမေလ2025ရက်တောက်ချာနေ့ညတွင် ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောင်ဝင်းချောင်းကြီးရတမန္တုဒါဇီရုံတော်ရဆေကိနာရာမှာကျောင်းတိုက်ကြီးအတွင်းဆင်းရင်ကျင်းပတဲ့တရားပွဲဓမ္မသဘင်ပေါ့လေဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း50နှစ်မှနှစ်ရောက်သွားပြီပေါ့ကဲတရားပွဲကိုဘုရားရှင်ကိုရောမြတ်ကြီးအားနမောတတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့ရှိခိုးပြီးတော့တရားပွဲဖွင့်လိုက်စလိုက်ကြရအောင် နမောတတ္တဗေကဝါတောအရဟတောဓမ္မတံဗုဒ္ဓတံနမောတတ္တဗေကဝါတောအရဟတောဓမ္မတံဗုဒ္ဓတံနမောတတ္တဗေကဝါတောအရဟတောဓမ္မတံဗုဒ္ဓတံသာဓုသာဓု ตาดุตาดุตาดุด้วยเมบิกขุยธรรมวิสังปังกิยาเนี่ยวิสังสวิสังปังกิยาสวิสังปังกิยาติวิสังตัมปยุตตะธรรมะตมถะเนี่ยวิปัตตนาสิทธิ์สวนอาเนี่ยญาณสวนอาเปล่าดาบะตมะติเนี่ยปัญญาอูเปล่าดาบะตมะติอุสุก็มาจีเวอนาภิสังสอภยาบาโดสะตมะเดขันโด အနာဘိဇာအဘိဇာကင်းနေတာလောဘမရှိတဲ့အာလောဘအဘိဇာဘိဇာကင်းနေတာဒေါသကင်းနေတာအဒေါသပေါ့အာလောဘအဒေါသဆိုတာတမာတိခန္ဓာအကျင့်အုပ်စုတဲ့အနာဘိဇာအဘိဇာဗာဒတမာဒိဋ္ဌိတမာဒိဋ္ဌိဆိုတာကြတော့ပညာပေါ့လေပညာအုပ်စုအကျင့်နဲ့ပြောရင်တမာဒိဋ္ဌိဆိုတာပညာအကျင့် လူအကျင့်သွားတယ်ဘာအတွက်လဲပညာဖြစ်ဖို့အဲ့ဒီပညာကကျင့်သွားတယ်လူတော်မသိလိုက်ပါဘူးလူဝင်အရှုပ်လို့မရပါဘူးလူအကျင့်သွားတယ်တမာတိဖြစ်ဖို့တမာတိကကျင့်သွားတယ်လူဝင်ကျင့်လို့မရပါဘူးတမာတိကျင့်သွားတယ်တမာတိကျင့်သွားတယ်ဆိုတာအဘိဇာကင်းအနာဘိဇာကျင့်တယ်အာလောဘဗျာပါဒကင်းနေအဗျာပါဒကကျင့်နေအာဒေါသကကျင့်သွားတာ အဲ့တော့လူကဘာလို့ပြရမလဲဆိုတော့လောဘတွေလျှော့ပေးပေါ့ဒေါသတွေလျှော့ပေးပေါ့ဒါအကျင့်လို့ခေါ်တာပေါ့မိစ္ဆာဒိဋ္ဌိတွေလျှော့ပေးပေါ့လူကကျင့်နိုင်တာဓမ္မတမ္မဒိဋ္ဌိဖြစ်မှာကိုပညာအကျင့်ပေါ့လူကတမာတိဖြစ်ဖို့ရအတွက်အထောက်ပံ့ပေးနိုင်သမျှပေးလူရှိတယ်လို့နှလုံးသွင်းထိုင် လူကပညာဉာဏ်တွေဖြစ်အောင်ကြိုးစားဆောင်ရွက်ကူညီပေးလူရှိတယ်လို့နှလုံးသွင်းထိုင်တကယ်တမာတိတွေကကျင့်သွားပြီအလောဘတွေအလုတ်လုတ်သွားပြီအဒေါသတွေအလုတ်လုတ်သွားပြီဆိုရင်အမောဟလို့ခေါ်တဲ့တမာတိတွေအလုတ်လုတ်သွားပြီဆိုရင်လူရှိတယ်ဆိုတဲ့အားတော်မရှိတော့ပါဘူးသူစိတ်ဓာတ်တွေကအလုတ်လုတ်လုတ်သွားတယ်မနေ့ကပြောခဲ့တယ်တဏ္ဍာမာနဒိဋ္ဌိ ပဲပဲဇံတရားသုံးပါးတွေကတဏှာပဲပြောသေးတယ်နှစ်သက်မှုပြောတယ်နှစ်ပြစ်တာနှစ်အောင်သက်ပြစ်တာအောင်ဆင်းသွားအောင်လျှော့ဆင်းသွားအောင်လျော့တက်အောင်ဒီတဏှာကဖြစ်ပုံကလောဘကမက်စရာကိုမက်နေပြီလောဘဖြစ်နေမသိတော့တဏှာဝင်နေသိရင်တဏှာမဝင် သိရင်တဏှာမဝင်ဘူးဆိုတော့အသိဉာဏ်ပညာသိလိုက်လို့ရှိရင်တဏှာမဝင်တော့ဒါပေမဲ့အသိဉာဏ်ပညာဟာလောဘနဲ့မက်နေတာကိုသူသိလို့ဝင်လာတာလေအဲလောဘကမက်တဲ့အခါမှာလောဘမဖြစ်အောင်ကြိုးစားကြမလားမက်စရာမဟုတ်ဘူးလို့နားလည်မလားတလောကလုံးမှာမက်စရာမဟုတ်ပါဘူးမရှိပါဘူးလို့သိပြန်ရင်လေအဲ့ဒီအသိတရားက လောဘဖြစ်เสียအကြောင်းမရှိဘူးမက်စရာမဟုတ်ဘူး
Dhamma Mee Eain loba pitted the bogu, loba bima pipene, aloba, aloba, aloba pio. Dajena. The loga no messy at the kuma machiva boo so ye. Dadida have any. Edilobe adodaga, edilobe dodaga, moseago. So night day a kama. Pitwabi. Moseado tent had a doda ya pitwarago. Mosey at the Kuma Mishiwa, the Logan, no Machai, Amanet, at the Kuma Mishiwa, who so they in Doda Mapido. Elo, ah, young go where Banchabi Dimla. Messi Alo Amyantine, Messi Amahopu, Mosey Alo Amyantine, Mosey Amahopu, Lo, Elo D in Leda. They are did have any. Loba Mapia on Jim, the Lo, Doda Mapia on Jim, and Jimbo, Yara, and Doda Mapia. Roda Mapion, Adoda, Lulebio, made a gruna murita di tabo. Say the gongi tabo, Dajinabe. A mohaga made a ion so near Kaja, moha pitago, adimichilo. Erima adinian is she like moha le mapitalo, adinian is she, mazi at the Kuma mo, my name yenora. And that lady got a gohago easy the Nalumbian doing Gibiroma. Kuba at home, Kublu at home, Kubari at home, the way. A good again, let we at home, damn you. The get let we at home and go home and let we at home as a G Horda Elumobuno. Piacin Koro made the Horda the leading Negavada de Marmi P. Biroma, Horo Mugere, the Makana Bong, shut down leader. နောက်တောင်းတထောင်းနောက်တောင်းတထောင်းလေးတောင်းနှစ်ထောင်းပေါင်း၈တောင်းလေးတောင်းအဲ့ဒီမခန္ဓာဒီမှာတကယ်ကိုဒီလာကျင့်စရာတွေကြီးပဲတကယ်ကျင့်တဲ့အကျင့်တွေဟောတာတကယ်တမာတိအကျင့်နဲ့အကျင့်ဟောတာတကယ်ပညာကျင့်တဲ့အကျင့်ဟောတာဒီလားစိတ်တတ်နဲ့ဆိုင်နာတမာတိစိတ်တတ်နဲ့ဆိုင်နာပညာစိတ်တတ်နဲ့ဆိုင်နာအကျင့်တရားတွေကိုပဲမှတ်တမ်းတင်ပြီးပြောပေးထားတာပါ အဲ့ဒီစာတွေကလည်းအကျင့်ဟောတာပဲခုလည်းအကျင့်ဟောတာတခုတော့ရှိတယ်ဒီမှာလူငယ်တွေတရားတော်စိတ်ဝင်စားတဲ့ကိုယ့်ဟာကိုအားထုတ်နေကြတဲ့ဒါတိရှိသလိုအခုမှစာအနာရင်းနဲ့စိတ်ဝင်စားတဲ့လူလည်းရှိတာပဲလေအဲ့ဒီပုံမှန်မိုတီဗီပြောနေတော့ဒီအခုလုံးလုံးစေနာနေတဲ့သူနဲ့ကိုက်အောင်ပြောနေတဲ့စကားဒါလည်းစာတွေကအတိုင်းပါပဲဘယ်ဟောတဲ့တရားစာနဲ့ဒါလွယ်လို့ကတော့ အတော့နှုံးမှာစလွဲရင်ကိုယ့်ထက်တည်တဲ့တက်တဲ့ဆရာသမားတွေကကိုယ့်ခေါ်ပြောမှာပေါ့လူပြောပြောရင်စူမှာပေါ့တကယ်စမ်းနဲ့တကယ်အထုတ်တာနဲ့တူတူပဲတူတူပဲစမ်းနဲ့မှာမတူပါဘူးဆိုရင်တော့စဉ်းစားတာစဉ်းစားကြည့်ပါဘုရားဟောခဲ့တဲ့စာပေပရိယတ်တို့ဆရာဆိုတာကလည်းလေးတင်ဒီဓမ္မခန္ဓာပေါင်း ဘလို့အားထုတ်မလဲဆိုတော့အားထုတ်တာပြောခဲ့ဘူးတယ်လीသမထတဲ့ဝိပဿနာမှာပြောခဲ့ဘူးတယ်အားစိုက်မှုတော့နောက်ကရှိတယ်အဲ့ဒီအားစိုက်မှုရဲ့ရှေ့မှာဘာရှိလဲအာယုံစိုက်မှုနဲ့ဂယုစိုက်မှုမှတ်မိခဲ့မှာပါအာယုံစိုက်မှုဆိုကြရသူကဘယ်ကိုကရိယာထားတာလဲအာယုံကိုအဓိကထားတာဂယုစိုက်တယ်ဆိုတော့အာယုံကိုအဓိကထားတာမဟုတ်တော့ तू सिगरी स्वान इन दमिया ने बारे रोंग चीरा भागो सोरादी आयों साइड भारी पी निराले बलू पी निराले सोरागा कयू साइड आ इधर मां आसाई मुसोरागा रो शीरा हबे आयों साइडे ठे माले आसाई मुशीरा हबे कयू साइडे ठे माले आसाई मु Shirabe, Asai Musurago, Wriyalo don in Yadawe. Are you saying a Wriya Bara? Asai in a? You say in a Wriya Bara, Erago, Asai Mulu Korida. Lumane Lu Asai Mushidalo, Lu, Bogola Biabara Shidalo. Say look called it the Mamma, let do Biabara Shidabe, the Mabiabara. Tagataga Biabara don't have a shid. Dami bian bio yin a yong sai de ka yu sai de di na khu a yin kwe kwe bia bia na long twe nai chi lai ba a yong sai de so da ba le tamatha be lo pyo kwe bi da ta yi ya a yong sai de so a yong ta khu ko ka yu sai ka yu sai a yong ta khu ko twei aw sai chi da a sai da ko pyo da me ka
ကယူဆိုင်တယ်ဆိုတော့ဘာဒီဘလို့ဖြစ်နေတာလဲဒါကယူဆိုင်တာဒါကယူဆိုင်တာခဏခဏပြောပါတယ်ဥပမာလေးပြောခဲ့ဘူးတယ်ပေါ်လာလို့ပြောရတာပေါ့ဟဲ့ဟဲ့ငါဈေးတော့ဝယ်မလို့ကလေးထိန်းထားလိုက်အောင်ဆိုအမေလုတ်တဲ့သူကကလေးတောက်တောက်တောက်သွားတဲ့ကလေးကို အင်္ဂကလေးထိန်းနဲ့အခက်ကလေးတိတ်ကကလေးမလေးပဲဖြစ်ဖြစ်အသက်ကြီးကြီးပဲဖြစ်ထားပေါ့မိန်ကလေးပေါ့ဟဲ့ကလေးထိန်းလိုက်အောင်နော်ကလေးကြည့်ထားလိုက်အောင်နော်လို့ပြောတာကလေးတိတ်ကိုကလေးကြည့်ထားလိုက်အောင်နော်ပြောတော့အမေလို့တွေ့ဝဈေးသွားဝယ်ပြီဈေးသွားတော့ကလေးထိန်းကကလေးကြည့်ထားဆိုတော့လူကြီးဆူမှာပဲကြောက်လို့ပဲဖြစ်ပါဖြစ်တော့ကြည့်ပြီပေါ့ကြည့်တော့ကလေးကတောက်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 သွားဟဲ့မသ
ဒီနာဘာနေတော့လေကားနာရောက်တော့ဟွန်းဟွန်းပြန်လာဝရန္တာဘေးရောက်တော့ဟွန်းပြန်လာမိဖို့ဘေးရောက်ပြန်လာနောက်ဆုံးလို့ငြိမ်ကိုမငြိမ်တော့သူကတလောက်တော့ရှိတာလာစမ်းဆိုအမေးပြန်မလာခင်သူဘာလုပ်ထားလဲကျိုးနဲ့ဟုတ်တော့အဲ့လိုခြိတာလဲကျိုးတုတ်ထားလိုက်ရော ဒါမှမဟုတ်ရင်အော်မယ်ငေါ့မယ်ဒီနာဘာနေသူကဘယ်လောက်ထားကြောက်အောင်လုပ်ရတာဟုတ်ငြိမ်သွားဟောအမေကဇေဝယ်ပြန်လာအမေကကလေးကြည့်တာနဲ့ကလေးထင်းကလေးကြည့်တာနဲ့တူမလားကြည့်ပေါ့ကလေးထင်းကကလေးကြည့်တာကသူပြောတဲ့အတိုင်းနေအောင်လုပ်တာလေအမေကကလေးကြည့်တာကြတော့သူပြောတဲ့အတိုင်းနေအောင်လုပ်တာမဟုတ်ဘူးအန္တရာယ်မဖြစ်အောင်ပဲကြည့်တာ ตอนเย็นตั้วบาสิออเจนออบาสิงูจิงูบาสิตูบาสิอันตรายไม่ผิดอ๋อฉิดาฉิดตัวเลยเนาะเออกูเตียเอาอัธุฑะอาคามะกะลีดิ้งอลุญญาลุ่นนี่ดล่ะอเมซิสอเมอลุญญาลุ่นดล่ะอเมเลกะลีจีดาเวกะลีดิ้งแหละกะลีจีดาเวเออกะลีดิ้งอ่ะบาลุ่นตะเลดีมาเวณีโซปิ๊ด ထာနာလေအမေကြတော့သွားပါစေအန္တရာယ်မဖြစ်ရင်ပြီးရောအန္တရာယ်ဖြစ်တယ်ဆိုတာနဲ့ချက်ချင်းပါလို့လဲမဖြစ်ခင်လေးတင်မက်ဆရာကိုလောဘကမြင်လိုက်မှာပဲတဏ္ဏမဝင်နေလေးတင်သူကပါလဲအတိညာဝင်လိုက်တာဟုတ်မုန်းဆရာကိုဒေါသကမြင်လိုက်မှာပဲအန္တရာယ်တဏ္ဏမဝင်ခင်လေးတင်သူကပါလဲအတိညာဝင်လိုက်တာလိမ့်မကြခင်ဘုံကွယ် โมหะก็เลยเมษยาโกผิดตัดตาเว้ยไอ้หลุไม่ผิดอ๋องกูอเมยอติญญ์ဝင်เนี่ยตะนี้เปียงโมหะก็เล่นหล่นฉิหล่นเนี่ยเมษยาโกตุ้ยตัวอ๋องเนาะนอกถ้าตนามงวนอ๋องตัวบาเลยอติญญ์ဝင်ไล่ตะอเมจี้บုံเนี่ยกลีดิ้งจี้บုံเนี่ยไม่ตู่เออเตียนอัธุฑะคํามา 2 မျိုးရှိတယ်စိတ်ဆွမ်းအောင်ရှိအောင်အာထုတ်တာလေပညာဆွမ်းအောင်ဉာဏ်ဆွမ်းအောင်ရှိအောင်အာထုတ်တာရဲ့ တမာတိဥဆောင်ပြီးအာထုတ်တာရဲ့ပညာဥဆောင်ပြီးအာထုတ်တာရဲ့ဒါကိုတမထနဲ့ဝိပဿနာခေါ်တာပဲအခုကလေးတိန်အခုအမေကိုယ်စိတ်ကကလေးကလေးတောက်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 သွားတယ်ကလေးတကယ်ပဲကလေးကလေးကမှငြင်းငြင်းရဲ့ဦးမယ်ကိုယ်စိတ်ကငြင်းရိုးထုံးစံမရှိဘူးတောက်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 နဲ့ဘယ်လောက်ထိတောက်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 သွားတော့ဆိုပြောမနေနဲ့တော့လေ တော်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 သွားတာကနှစ်မျိုးလေတမျိုးကတော့အိမ်မာတင်ပတ်ချလဲတော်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 သွားတာကတမျိုးသူကစားစရာနဲ့သူဆော့ရင်လို့ဆော့နေမှာကလေးကဒါမှမဟုတ်တော်တော်တော်သွားရင်လည်းအိမ်မော်ကန်းကိုလေကားထိတ်ကောက်ကိုပါဖြစ်တယ်ပြုတ်ကြတယ်ဝရန္တာဂျားကကိုပြုတ်ကြတယ်ပကံစေးတဲ့ဘက်ကကိုပြုတ်ကြတယ်ဆိုတာမျိုးလည်းရှိတယ်လေအဲ့လိုဆိုတော့သားတို့အားထုတ်နေတာဟာကိုယ်စိတ်ကလေးကို ကလေးဒိန်းနဲ့အာထုတ်နေတာလားအမေနဲ့အာထုတ်နေတာလားလို့အဖြစ်ထွက်မလားစဉ်းစားတတ်မလားတပည့်တော်အားကိုမထုတ်သေးဘူးဆိုတဲ့လူလည်းရှိမှာပဲလေအဲ့လိုလိုမျိုးရှိရင်အာထုတ်တာနှမျိုးရှိတယ်ကလေးဒိန်းနဲ့အာထုတ်မလားကလေးဒိန်းကြောင့်လည်းစိတ်ကအန္တရာယ်မရှိဘူးလေအမေကြောင့်မို့လဲအန္တရာယ် ရှိဘူးလေ
တယ်ရောအားထုတ်လားခက်ခုပြောတဲ့နားလေလားဘလို့ထင်တော့ကဲခုဒီဥပမာကိုပြောပြင်းနေမင်းကြီးပြင်းနေပါမယ်ပြောရယာဟွန်းကလေးထင်းတော့ဒါတော့တမထလို့ထင်တာပါဗျာဟွန်းကလေးထင်းသူလှုပ်တဲ့ဟာတော့ ที่อายุตะคู่เวตูกะเลียวคือล่มทาเวเนี่ยกะเลียกะเลียกะเลียทิ้งโหลอ้าถุ่นนี่ล่ะอเมโลอ้าถุ่นนี่ล่ะล่ะตาตาเยใส่กูตาบลูลงนี่ดอกคูละล้อป่าวว่าตะบ้อป่าวล่ะป่าวว่ะเปียคูละล้อเสร็จแล้วกะเลียทิ้งโหลอายุถุ่นนี่มิดอกเปียกะเลียทิ้งโหลอ้าถุ่นนี่อืมครับเปียมาเปียคูอธิกะละตาหญ่เนี่ยแหละเปียตะโหลเวคูล้อเสร็จแล้ว ဖြစ်နေတယ်မိရေစိတ်ကတော့ဒီကလေးတိုင်းအာတမထာအာထုတ်နေရောပဲစိတ်ကထက်နေတာမျိုးဟိုဘက်ကမတွားဘူးဆိုလဲမတွားမှုမှာမဟုတ်တွားမှာဒါပေမဲ့ဒီချိန်မှာဒီဘက်ကဟာလေးကိုပဲအဓိကအရင်လှုပ်ရှင်နေတဲ့ဆန္ဒဖြစ်မိတာပေါ့ဗျာလေးထိန်လို့ပဲအာထုတ်ကြည့်နေအောင်ဒီနေရာမှာပဲနေပါတော့ဘယ်ရောက်မတွားနိုင်ပါဘူးဟိုဘက်တွားရင်တော့ကြံခေါ်တော့ကို ดีเนียเนียได้เว้ยบ่อะမျိုးเว้ยอ้าทุบขึ้นน่ะเนียได้เว้ยตะคาลีจ่อเลยตะคาลีคลีเทนอ้าทุบโหลปิดแม้นล่ะเนาะปิดแม้นล่ะตะคาลีจ้วนน่ะก็จ่อเลยจูโดดไปแล้วบ่ไม่ฟังโหลจี้มีตะคาลีแต่ว่าอะจะหลุดบ่อะจะเลยตั้วจี้อ่ะตั้วโหลจี้จริงๆเนี่ยหลุดอ่ะแล้วตะคาลีแล้วปยกจ่ะหลุจี้แล้วปยกจ่ะบ่เอ้าหลุดขึ้นบ่โอเคปิดเลยบ่เมนกูอีปิดเลยบ่ ကလေးမရသေးဘူးဒီတိုင်းကိုစိတ်ကိုဘယ်လိုထားတော့လွတ်ထားလိုက်တာလားအင်းစိတ်ကိုလွတ်ထားတာဟုတ်အေးစီစီပဲအဲဒါမဲ့အာယုံတစ်ခုပေါ်မှာအာကုသိုလ်စိတ်ဝင်လာပြီဆိုအာကုသိုလ်စိတ်တို့တတ်မှတ်တဲ့စိတ်တို့ဖြစ်လာရင်တော့သတိထားဘာကြောင့်ဒီဟာဖြစ်တာလဲအဲ့လောက်ပဲကျွန်တော်တို့အေးစီစီပဲနေတယ်ပုံအဲ့လိုရိုးအရင်တက်ရှင်ထားခြင်းတူရောဒါတို့ ဘလို့ဟောပြရမလဲဆိုတာကဘာတွေဟောရမလဲဆိုတာကဖုံဖုံဒီအသက်ရွယ်ရောက်လာတော့အတွေ့အကြုံကဟောတာတွေများလာတော့ဘာတွေဟောရမလဲဆိုတာစိတ်ထဲမှာအနောက်ချက်ဘာမှဖြစ်ပါဘူးဘလို့ဟောရမလဲဆိုတာကြတော့အနောက်ချက်မဖြစ်တော့လဲပဲဒီလိုဟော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 လို့ဟောရမယ့်နည်းတွေကအများ အခုဒီကလေးတိုင်းနဲ့အမေကဒီပေါ်ရောက်မှဒီပလင်ဒီကလထိုင်ပေါ်ရောက်မှဒါဒီဥပမာပေါ်လာတာအစပြောချင်တာတစ်ခုရှိနေတာဒါမဲ့လို့ဒီမှာတင်ဒီဟာကိုသဘောကျနေတဲ့ဒီဥပမာကိုသဘောကျနေတဲ့တသက်လုံးယူလိုက်ပါကလေးတိုင်းဟာအမေမရှိတဲ့အချိန်ဒီကလေးကိုအန္တရာယ်မဖြစ်အောင်သူအတိုင်ကျိုးနဲ့တုတ်ထားတာ တိုင်ကျိုးနဲ့တုတ်ထားတာနွားငယ်လေးကိုကြိုးခိုင်ခိုင်နဲ့တိုင်မှာခြီတုတ်တယ်လို့ပြောခဲ့ဘူးတယ်ဟုတ်လားနွားငယ်ဆိုတဲ့စိတ်ကိုလေဒါထာကရမြတ်ဆရာကြီးဥပမာပေးထားတယ်ဘုရားဟောတဲ့ပါဠိတော်တွေထဲမှာတော့ပြယုတ်အနေနဲ့ဘုမမတွေ့ဘူးနဲ့တကူပဲစာမစုံလို့ဖြစ်ရင်ဖြစ်မှာ ยถาวัสสะบาเลยยถาธรรมนิพพานเตียอะไรไม่ทราบอริกถายถาวัสสะหมดเลยยถาธัมปีธัมปีไตไตมาสรุปหมดเลยกถานี้พอแล้วเออไส้โกอายุตะคู่มาตะดิไข่ไข่เนี่ยอ้าทุบได้อลุขะกะลีติงอลุโลพุ่มว่าเราตะบ่ปอกแค่ ဟုတ်ပြီနော်အမေကကလေးအန္တရာယ်မဖြစ်ရင်ပြီးရောဆိုပြီးတော့ကလေးကိုတော့ဒီတိုင်းမထားဘူးဗာလေးတွေထားတယ်အယုတ်ချောက်မျိုးထားတာလေဒါလေးနဲ့ကစားလိုက်နောက်ဟိုအလေးနဲ့ကစားလိုက်ဟိုအလေးနဲ့ကစားလိုက်ဒီကလေးဟာဒီအယုတ်နဲ့သူပျော်နေမွေ့လျော်နေတဲ့အတွက်ကြောင့်ထိန်းစရာကိုမလိုတော့ဘူး ဒါဆိုတားတော့ကကလေးထင်းကတမထအလုံးစိတ်ကို
တနေရာမှာထားလိုက်တာလို့သဘောပေါက်ရင်အမေကဝိပဿနာအလုပ်အမေကကလေးကိုကျိုးနေမတုပ်ဘူးစိတ်ကိုကျိုးနေမတုပ်ဘာလုပ်လဲအာယုံ၆အယုတ်၆မျိုးနဲ့ထိန်းထားတယ်ထိန်းတာမို့အယုတ်၆မျိုးနဲ့ပေးကစားထားတယ်ပေးကစားတဲ့အခါမှာဒီအယုတ်၆မျိုးကိုဒါလဲကစားစရာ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 ဒီကလေးကကစားစရာကြီးပဲလေ ၆မျိုးလုံးတူရတဲ့ကကစားစရာကြီးတကယ်သူသားညံရှိတဲ့ကလေးဆိုရင်ဒီအယုတ်၆မျိုးကကစားစရာအကြီးပဲဟမ်သူအဲ့ဒါကိုတားတို့နားလေလွယ်အောင်ပြောနိုင်မယ်နားလေချင်မှလဲမယ်ထင်သေးတာမဟုတ်ဘူးလေတချို့တရားနာနေတဲ့ life ကနေတရားနာနေတဲ့သူတွေနားလေလွယ်ရင်လွယ်ရင်တော့မယ် ဘလို့အယောင်အဆင်းနဲ့ဘလို့ခလုံးနှိပ်လို့ဘလို့ကစားလို့ရရသူကကစားစရာကစားရရင်ပြီးတာပဲကလေးကအဲ့တော့ဝိပဿနာဉာဏ်ရှိလာတဲ့ဒီစကလေးဟာဒီကလေးဟာအဆင်းကလည်းအနိစ္စဒုက္ခအနတ္တအတန်ကလည်းအနိစ္စဒုက္ခအနတ္တအနတ်ကလည်းအနိစ္စဒုက္ခအနတ္တအရတာကလည်းအနိစ္စဒုက္ခအနတ္တ အတွေ့အထိကလည်းအနိစ္စဒုက္ခအနတ္တအတွေ့ကျင်ကလည်းအနိစ္စဒုက္ခအနတ္တတဏှိပြောလိုက်ရင်လောကဖြစ်တဲ့အတွက်အစိမ့်အတန်အနံ့ရတာအတွေ့အထိအကျံစီတွေအကုန်လုံးဟာဒုက္ခတစ္စာလို့မြင်သွားတဲ့မဲ့ညာဖူညာမဲ့ညာကြသွားတဲ့အထိဆိုဒါကြတော့သားတို့စကလုံးကမြင်သွားဟုတ်တယ်မလားသားတို့ခေါင်းထဲမှာရှုပ်သွားကစားစရာပါပဲလို့သားတို့သိရင်ကျုံရတဲ့ပုံမှာမက်စရာတို့မုန်းစရာတို့လာအောင်မလား မေးစရာလာအောင်မလားဟုတ်တော့ကစားစရာကစားစရာပဲလေမြင်စရာမလို့မြင်တယ်ကြားစရာမလို့ကြားတယ်နားစရာမလို့စားစရာနားစရာမလို့နားတယ်စားစရာမလို့စားတယ်ထိစရာမလို့ထိတယ်တွေးစရာမလို့တွေးတယ်စသည်အားဖြင့်အာယုံနေဟာအာယုံပါပဲလို့ဖုံဖုံပြောလို့သဘောပေါက်မှာမဟုတ်ဘူးနော်ဖုံဖုံပြောလို့သဘောပေါက်ရင်ဖုံဖုံပြောတယ်လို့သဘောပေါက်တာမျိုးဆိုပါမှတရားမဟုတ် ဖုံဖုံသဘောပေါက်တာနဲ့သားတို့သဘောပေါက်တာနဲ့တူမှမဟုတ်ဘူးလေဖြတ်တန်းခဲ့တဲ့ဘဝတွေမတူဘူးဝိပဿနာဉာဏ်နဲ့ပတ်တဲ့အနိစ္စတော့ဒုက္ခတော့အနတ္တတော့ခန္ဓာတော့တဏှာတော့ဘာညာတုံးလေးစေဆိုတာရှိသေးတယ်တယောက်နဲ့တယောက်သဘောပေါက်ပုံကြီးမတူဘူးဝိပဿနာဉာဏ်ဉင်းတူတူပဲအဲ့တော့သားတို့ကကိုယ်စိတ်ကိုတိုင်နေချီနေစီအလုံးလုံးမှလားကလေးတိတ်လို့လုံးရင်ဘလို့ချီရမယ်တုတ်ရမယ်ပြောပေးမ
ဘာကြောင့်ကြောင့်မက်စရာလဲမဟုတ်တော့ဘူးမုန်းစရာလဲမဟုတ်တော့ဘူးအဲ့ဒါအသိဉာဏ်လေမက်စရာမဟုတ်မှန်းသိရင်ဘယ်လိုလုပ်လောဘကမဲအောင်မလို့မုန်းစရာမဟုတ်မှန်းသိရင်ဘယ်လိုလုပ်ဒေါသကမုန်အောင်မလို့မက်စရာမဟုတ်ဘူးမုန်းစရာမဟုတ်ဘူးအာယုံအာယုံမဲလို့အဲ့ဒီအသိဉာဏ်နဲ့ရှင်တွဲတဲ့အလောဘအဒေါသဟာကျင့်နေဖြစ်တော့တာပဲ Lubazia Mulu, Tuma Doba Mapido. Lubazia Mulu, Tuma Doda Mapido, Lu Asai Mumhodo, Yoraba. Dama Damado, she did, Dama Asai Mushi, Lady. Hola. No, I young go dealers, Loba Mapia on Lomala. I young go Messia with Loba Mapia on Lomala. So ye. I young go Baneme Male. ခုခုကလေးတိုင်းနဲ့အမေနဲ့တော့ရှင်းပြီနော်ဖုံးငယ်တုံးကစိတ်ကူးတာရှိတယ်စဉ်းစားတာပေါ့တာကိုငယ်တုံးကအတွင်ငယ်တုံးကစဉ်းစားတာပေါ့ဒါတို့နဲ့တူချင်းတူမယ်မတူချင်းမတူဘူးပေါ့ဖုံးဖုံးစဉ်းစားခဲ့တာမိုင်းနဲ့မမယ်မိုင်းနဲ့မမယ်ပေါ့ကိုကလေးတွေပေါ့ကွာဘယ်တော့ဆို
နာမကောင်းဘောငယ်ကလေးစကားလုံးရရင်တော့ခွင့်လို့ဘောကနားကန်းနေဘောနားကန်းနေအမမျက်စိကရှင်းတာပြောမနေနဲ့ဖက်ကနဖက်ကနလက်သိတယ်နော်ဟုတ်လားအိမ်မှာနေဖုံမစင်းစားတယ်ဩမျက်စိကြည့်ရတာရဲ့နားနားထောင်ရတာရဲ့နှမျိုးဆိုရင်တော့နှမျိုးမြနေရတဲ့အာဟာမျက်စိကန်းတဲ့သူအတွက်ပါလေ นานาเกษมาเว้ยตูอ่ะนาอายุใส่ตามาเว้ยปูอ้าก้องตัวล่ะดิไอ้ลูกตั่วตานาลีนากั้นนี่ได้ตูมาเมสิอายุใส่ย่าดากันเว้ยบาพี่เลยอานัสะก้องตัวล่ะลูกกะลีตรงอ่ะไอ้ลูกตั่วแค่ล่ะหุล่ะพะบลุพะพุ้นตั่วดามาละมันล่ะขึ้นไหนน่ะไม่ขึ้นไหนล่ะหลุดไมค์กะลีไก่มาขึ้นไหนมาเลยพี่อ่ะ ရှင်းနိုင်ပါလေခေါ့ဘလို့ဖြစ်နိုင်တာလဲအော်ဒီလိုအဲ့လိုတမျက်စိမမြင်တဲ့သူတွေမတွေ့ဘူးလားတွေ့ဘူးပါလေခေါ့နားမကြားတဲ့သူတွေကြားတွေ့ဘူးပါလေနောက်ဟာရှိသေးတယ်နော်တော့ဘလို့ခြေထောက်မှာပါတဲ့သူလေနော်ဖုံဖုံငယ်တုန်းကဆိုဆက်ချောက်ဆက်ကွန်ဆက်ရှိဆိုအနိုင်ခံတယ်မေတော်ကြီးလည်းအနိုင်ခံတကယ်သူနံမေတော့ပြောလေရပါတယ်ကိုကျေးဇူးရှိလေအညောင်းပြေအောင်ဝကထရန်ခုတ်ခဲ့အညောင်းပြေအောင
ော့ပြောမနေနဲ့ဩကဲလက်ချောင်းလက်ထောက်ပြီးသွားလက်ထောက်ပြီးသွားတာလက်ထောက်ပြီးသွားတော့ခိုးလို့တော့လဲနေပင်ရတာပေါ့ကွာမြင်းလဲနေပင်ရတာပေါ့အိမ်ကတော့အနှိမ့်ဆရာဆိုတော့လေဥကြည်ဖုံဖုံတို့ကျေးဇူးရှင်မကိုနှိပ်ပေးခဲ့တာလေအဲ့လိုမျိုးဘဝဖြောင်းနှောင်းနေတော့သူ့အကြောင်းထဲမပြောရလေအမေတချို့လက်မပါတဲ့သူကြတော့6000နဲ့ပါဖြစ်လေစား6000နဲ့တော့ထမင်းစားလို့ရတယ်စားရတာဟုတ်လားဒါမို့လက်နဲ့6000နဲ့2မျိုးမှတခုပဲသူကအာရုံစိုက်တယ်ဖုံဖုံငယ်တို့အတွက်တော့2မျိုး2မျိုးနှစ်ဆသာသွားတယ်ပေါ့ဘယ်လိုမြင်လဲဟုတ်ဆိုလို့ရင်းတတိယတစ်ရှိနဲ့သဘောပေါက်လာတယ်လို့ပဲအဲဘယ်လိုသဘောပေါက်စိတ်ပိုင်းဆိုင်ရာနဲ့ဆိုင်တာပေါ့ဗျာဒီကတော့တတိယတို့ကတော့အားလုံးတန်ဆွမ်းနေဆိုတော့ပေါ့ပေါ်လေးနေတာပေါ့တခုချိုရင်းအဲ့ပုံမှာ focus ကသူရပို့ပြီးတော့တခြားတစ်ဖက်မှာတန်တဲ့ဘက်ကိုပို့ပြီး focus ကိုပို့ပြီးတော့အားဆိုင်တယ်ပေါ့နော်အဲ့ဒီကောလွတ်ထင်တာတမထားတယ်ဝိပဿနာခလေးထိတ်တဲ့နှစ်ခုစလုံးကိုလည်းပြန်နေလွတ်လို့မရဘူးလားပေါ့အဲ့လိုမျိုးတော့သွားတွေးပြီးတယ်အဲ့တစ်ဖက်သေးပဲသူကတန်နေရဆိုရင်လေအဲနှစ်ခုစလုံးပေါ့နော်နှစ်ခုစလုံးကလည်းဘိုက်စီဘိုက်စာဖြစ်ပြီးတော့အားကောင်းသွားနိုင်တာပဲလေဒီသားအတွေ့အံဖုံဖုံထက်တော်သားသွားတယ်ဟုတ်တယ်ခင်လောက်ပါအောင်ကံဝေမှုရပါဗျာတော်လေခုအဲ့လိုမျိုးတချွင်းချက်ရှိရဆိုတဲ့ဟာပဲကိုကစိတ်ထဲမှာဖြစ်လိုက်တာပေါ့ချွင်းချက်ရှိလို့ဒီဆက်မှာအာတန်သွားတယ်တားလို့ကြတော့ကိုင်းချီလိုက်ငါသူကိုရင်ကပြည့်စုံပါတယ်လို့ကတော့အဲ့ဘက်မှာတက်ရောက်မှမထားတော့ဘူးဗျာအဲ့အဲ့လိုမျိုးပါဗျာအဲ့တော့အားဆိုင်မှုကကိုယ့်ကိုယ်ကိုနည်းသွားတယ်လို့ခံစားကြတာပေါ့ဟိုကောင်သူကမပြည့်စုံတဲ့လူတော့နှစ်ဆဆိုပြီးလို့ထင်မိကြတာပေါ့ဗျာနောက်ဆုံးတော့ခုတွေ့ကြတဲ့ကိုကြီးပြောလို့ပဲဒါတော့အဲနှစ်ခုလုံးတက်ရောက်နေတာပေါ့ဒီတမထာဝိပဿနာကိုကိုကပေါ်ရောနေမိသလားပေါ့ဟာဒီတားတော့ဘုံဘုံထက်တာလေဘုံဘုံဆိုလိုချင်တာတစ်ခုတားတယ်ဟုတ်တယ်ကောင်းကောင်းပါပြောမပြောတော့ဒီသားတော့ဟုတ်တယ်ကွအေးတော်တော်ပါရမီဓာတ်ခံပါတယ်နဲ့တူတယ်ဖမိုးစင်းသားတာပြောပြမယ်ငယ်တုန်းက6တော့တိလက်တွေကိုခဏထားပါမျက်စိနဲ့နားတယ်မျက်စိမကောင်းတဲ့သူကနားကို2ဆ3ဆအားဆိုင်လို့ရတယ်နားမကောင်းတဲ့သူကမျက်စိကို2ဆ3ဆအားဆိုင်လို့ရတယ်ဒါသက်သေးကြီးတွေ့နေပြီလေသက်သေးပြချက်ကတကယ်လေးဒီတိုင်းကိုအရောငါတို့မျက်စိမကောင်းမှနားကိုနှစ်ဆအားထုတ်မလားအားဆိုင်မလားပေါ့နားအားကောင်းအားမကောင်းမှမျက်စိကိုနှစ်ဆအားဆိုင်မလားမျက်စိအားကောင်းရဲ့နဲ့နားကိုနှစ်ဆအားဆိုင်လို့မရဘူးလားနာကောင်းရဲ့နဲ့ရောမျက်စိကိုနှစ်ဆအားဆိုင်လို့မရဘူးလားမျက်စိနဲ့နားနဲ့ကောင်းပါလျက်ကဲနဲ့နှာခေါင်းကိုနှစ်ဆအားဆိုင်လို့မရဘူးလား
Taru we phu mu me ni de me kon phu mu da blu ti do phu mu da blu ti dong so da ni. Hen to khwe twei lai da ne ha. Ka ni so. Khu ni a ji. Pan thui byo twei de. Pan thui byo so yin so ne. Sait the ma phit mi de. Ya de uru ga le pu de pan thui byo le so yin no. So ne long the bi da ne bwe mwe bi to khwe the ne sa lai yin kaung ma. Kaung ne lo sait phit de. Da mai ji lai da ne. Phu mu a da li khat bi lo mi ji lai ngau di de sat lai da. Or does he know I'm a sad in all? Yadura boonida. Chile dane, Nianai dane, you did him yamandi. Hover and I had in the town of Balangacho, Harad, and you did in a chaton in a yebran can. Oh, hitched it to a good cheddar, dabe, good cheddar, good cheddar, jabe cheddar. Yadiru machi. Yadiru boore a chain so ye. A study and then you go show up Yarani. Sergeant the Basso may be my sagua de te, Sergeant the Basso be my you did it daily. Oh, the Rudiga, the room, me would all say, Melly. Go look at the intrus hero, my dead lonely, my boy. Go to Dongo, young and young, Mali. The Rudd Senator, the Dame go to Jama in a guide of Sauli. Sergeant Zedo, Jama, younger of Antribune Sone. Nay, we don't quite a salad dome a little, same shit, lady. Masala doba. Romina done a bammy under the Ganes or Debe, when you did a bamala, which I don't beauty terra. Pantrivios or a jetum beauty pure amobu. Jetun in a lowada. And I would jetum beauty tom be dom de on Chile done a deity. Oh, have we met Durudia and Yadu mamma hoda? Pantry Kayani did a build that on a billy table go biogayarali. Nangari a drepa. Go chet at the loo chet like the goin lady Bulusa Amane. Massin thou. Massa Massadis here or Bulusa Amane. Jetum you much idea to Bulusa Amane. Pantry Bios or Jetos you net Lala Mamma Sai Muli. Jetum ni never pantry your lower. Jetum you chided to attain a drollo logo yana. ဒါအပြစ်မဟုတ်ဘူးလေအဲ့ကျတော့ဖုံမတစ်ခုစီတစ်ခုစီထောက်ပြတဲ့ဒါဆိုရင်ဒီချင်းရေးဆိုခြေတန်းဟောတမချင်းဒါရေထထိုးတာလားထဲတော့ကတခါလေးရေကိုထဲခန်းစာပါထဲပြီးသူကဆူအောင်လုပ်မလုပ်ဘူးကြောက်အောင်မလုပ်ဘူးဘလို့လုပ်တည်တာတော့လို့မင်းဒါတွေမဟုတ်တခြားကိစ္စတွေဒါတို့ဘလို့တည်လို့ရမလဲဖုံမတည်တယ်လို့ဘလို့လုပ်တည်မလဲဆို Don't chabu a dread, a don't chabu, a don't chabu, a don't chabu a dread, a don't chabu, a so much of it, and they don't do any. I'm at the Minagon as a guy, you're a little, I don't know, she did a little, no daddy behind it. Do say to him, I can't say it being a little below the don't and made a good beer like don't guy. Papillo lay, do take good as I go in Zaji like that. To get dinner in the line, to get Dutch in the line. To get knowledge in the last thing, gee. Messi gamma, nasa duma la, naga. Nagama, we messi and nasa duma la. Messi gawian and naga. Ansaimu, ayosaimu, nasa maduna mula. Nagong yeneo, messi ga, asaimu, ayosaimu, nasa maduna mula. Those are maduna mula. Lisa maduna mula. Kamazayo look called a good nap, but that can nine the lock go a sari maduna mula. Kamazayo look called a ganga beer, yesi, saku badara or moody beer. Goa a mingo, doling as a dulu meaula. Nakong a nanga your dulu meaula and nankanao. Badua male. Asai munasa donza ashi the mea do beer. Ayon saimuli doji like sama. The matter out of this order, as I move, bear as I mule, I own Simu lead the matter and do what I be.
A sin led to Rubabe, a dun led to Rubabe, a nun led to Rubabe, Gazazia, you will lower a mobuno. A sin led yo, a dun led yo, nun led yo, yata led yo, a duity led yo, a duity janema bare yo. Jana Nandia, Sadi Ampi, Edelu Luaraga Arabale, a make a sa. Say go Kali Gazazia beat her dami, weaver than ah. Taru Missi Blau Asai Bivile. Pagadiso, Banamai Mien the Lay. Pinle Remaso, Banamianti Mien the Lay, Missia. Ever take go boom me and I mula. Luya asai mushide, say ye asai mushide, say ye ayon sai mushide. Tamarasura ayon sai mube, wida wizara bidi duka egagrasura ayon sai mube. Kumulati ayon sai na in the lay. Eri ayon sai na in a swan adi dula on lugara go tamatalu kore. Palam yasiu don chabi ayon sai pu the lay. Say outside who the lay would ya, but I dwell it. We de boo are gone on, we sat up boo are gone on. Say I own same move boo are gone on, go below I own jubilee. A good dad of Miano, I feel messy mate, I own puji than shake and promosi or lambi, messy mate be dog. Messy them, my meow jizan, so be cheek kind of loyal and so on. Daru no ma he ujo do shida, daru no ma danga de shida, jizan, so no jar machidado. No go, I am a side that door. A bibiora mobuno. Paluma side that also the side nijamaho bully. I am a side cable, I am a side cable. Chinny jale. Mahopu. The matas are a chinny japiare, I am side nijapiare. Ale sayare. Taru the matadaman nayao, nakao. Palau di chinale. Palau di bio biamale. Messi Mamine do none as I don't the Namajare do Messi Nasadosa are gondolu. Goma, Messi gong yen, Nago Nasadosa, a sabong miazo are gondu miaula. Now are gong yen, Messi or Nasadosa, a sabong miazo are gondu miaula. Pomo Eddie a dia sagera, Eddie a duilia sagera, the matasu. Pobo atu donga bagarimia si blouti ayon sike the lay, edi donga elu helu bioin, chuare piamazura. Dame amakana in at the kushide. Pianco tade sari bidi tu yaroma woman wanta pida, amakanesha. Dagem yasi go chida in, me and the he, asai. Ayon sike da in. Blouti ayon sike pu the lay. อยู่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 สุดาหิตต้องซ้ายยาดาชิเดไปเลยปี้เลยหลุเปียวเกเรเอ้อล่ะเลยอัจฉิมาเวโลภะมะผิดอ่องจินน่ะโทสะมะผิดโลภะมะผิดอ่องจินน่ะด้วยโทสะมะผิดอ่องจินน่ะด้วยบาผิดตัวตะเกโลภะมะผิดแต่อาคามากูเมสิซวนอาริปูอากองล่ะดิกูโทสะมะผิดแต่อาคามากูเมสิซวนอาริปูอากองเลยบ่สึกซวนอาสึกซวนอาเมสิกูมีบี้ผิดมั้ยสึกซวนอานางกูมีปิ๊ดผิดมั้ย สึกซวนอาสักขุวิญญาณนอกมาลาได้ซอดีกว่าตอนนั้นวิญญาณนอกมาลาได้ซอดีกว่าคือรู้เปล่าเปล่าเราตารู้บ่รู้นี่เนาะสิทธิ์เนี่ยมากันก็ตารู้อาศัยหมู่บ่อธิกะเราปอย่อนี่แหละบ่แทบพี่รอวิริยะทาพี่รอปูใส่แม้สรเราตารู้ติละเราเปล่า ဝရိယာပူကောင်းအောင်လုပ်မယ်အဓိကပထမဆုံးအနေနဲ့နောက်မှာသူအနေနဲ့သူစက်ပြီးတမာရီအကောင်သူအနေနဲ့သူလက်အာစိုက်ထုံးပေါ့ဗျာပြောကျင်တာဟုတ်တယ်အာစိုက်ဖို့ပူလူတွေပူပြီးလူလာတော့နော်ဘုံကိုယ်တို့အဲ့လိုခံစားပြီးရောဟုတ်တော့တမထားဘက်သွားဆိုတော့အာယုံဆိုင်ဖို့အာယုံဆိုင်တဲ့ဟိုမှာနောက်ထပ်အာစိုက်ဖို့ပေါ့နော်အာစိုက်ပူပြီးတော့ လိုရတယ်ဘောနော်ကိုယ်ထင်တာလိုရလာတယ်နောက်ပြီးတော့နောက်ကတော့အရွတ်ဆိုရင်တော့မှတော်တော်ဒီအဲဘယ်လိုကျင်သားကြောင်ကနှုတ်ချက်နှုတ်နဲ့ရွတ်လာတယ်ဒါပေမဲ့အားဆိုင်မှုရော့လာအားဆိုင်မှုတိတ်မပါတော့
အဲ့လိုမျိုးရှိတာတခါကျရင်ဟိုရွတ်တော့ရွတ်နေတယ်ဒါပေမဲ့ကိုယ့်ရဲ့ဒီစိတ်အားဆမ်းမှုကအတိုင်းသာခါကျရင်ပါကျင်နေပါကျင်နေပါတော့နှုတ်ကတော့ရွတ်နေရအဲ့လိုနေသားကြီးရှိရပါတော့ဘောအဲ့လိုနေသားကြီးရှိရဆိုတော့ဒီရွတ်တော်မှာဒီအားဆိုင်ပြီးရွတ်တာနဲ့ဒီပုံမှန်ရွတ်တဲ့ဟာနဲ့ဒီကွာတော့ဘောနော်ဘယ်လိုကွာတယ်ဘောနော်စီစဉ်ချင်းကွာဆိုတော့ဘုံကျော်လို့ဘယ်လိုကဒီတိုင်းန
ဘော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 တော့လာမှုတော့ဗနဲ့တခုဆိုလဲရှိပဲဘယ်နဲ့ပေါ့ပါပါမတော်အောင်ဟုတ်လေတော်တော်ဒီတိုင်းတော့ဒါစိတ်လုတ်ကိုလုံးမတော်တော့နော်စိတ်လုတ်ကိုလုံးဆိုတော့နည်းနည်းလေးအာယုံဆိုင်ဖို့လိုရတော့ရှိပဲအာယုံဆိုင်တာမဟုတ်လားဒီဘက်ပေါင်းဆုံးပေါ့နော်ကိုအာယုံဆိုင်ဖို့လိုတယ်လို့ထင်တာပေါ့အဲ့ဒါအေးနည်းနည်းလေးတစ်ချက်တော့ဟုတ်တော့ဟုတ်တယ်ကွာပြောရင်တော့ပြည့်စုံအောင်ပြော
ဒီကုံကြီးရှိတဲ့ဖရာပဲလို့ဒါဗုဒ္ဓနုဒတိပဲသွားတာတွားရင်ဓမ္မနုဒတိပဲသွားတာဟုတ်လား ตารุหลูจีเนี่ยตมถาမျိုးจ่าတော့ไอ้บุทธะนุตติธรรมนุตติตังฆานุตติกานี่ตั้วได้วิปัตตนาเป็นตั้วราမျိုးแท้บุทธะหลูยุจิตาหยุจิตาบุทธะเปลี่ยนยุจิตาบุทธะนครุงบ่สึกหยอดล่ะยุ่นนี่จําไม่รู้ยุ่นไล่ตาล่ะหึบุทธะ นครุงหมอบุญยอดอยอบ่ยอดเลยสู้ยิงกูเว้ยบุญเยดอเยจ้าเด้มายอกูสึกหยอดตะล่ะบุญดอหึดเนาะน้าสึกซ้อนซอดาบาลีต้อบกวนอิติปิอรหันต์ยอดจะบ่ต้อบ่ได้ต้อบ่ได้ต้อบกวนอิติปิอรหันต์ซอดาแท้ตาคนน่ะเปล่าไล่เดอ้าไส้มุยอดตัวเด้ ย่อตัวมาบ่อ้ามามาไส้ดอดาหูอายุมามาไส้ดอดาลูกอะตมถะมาอ้าไส้ยิงสึกซ้อนอ้าลิยะลาดาเนอะอะเหมอายุไส้เดอายุไส้เดกะมาต้อบะกวาอิติปิอรหัมมาต้อเยจ้าเดมาบะจ้าเดมากะจ้าเดมาวาจ้าเดมาหุล่ะอกုံลุงโกตั้นสีบีเมียนนี่ตะกวาเอ้อน่ะမျိုးสึกซ้อนอ้ากูยากแกบูล่ะยากบ่ล่ะ တော့ဝေဒီနာတော့ဝေဒီနာတော့ဝေဒီဟာယွတ်ယုံနေစိတ်လုတ်ကိုတို့ယွတ်တာကိုပဲအဲ့ဒါသမထထင်းနေသလားကိုစိတ်ဆွမ်းဘလောက်မြင့်တယ်လေဖုံးမဘလောက်ထိသင်ပေးရမှာလေထပ်ပြီးကြီးကြီးကျယ်ကျယ်ပြောရင်တော့ဘဂဝါအီတီပီအရဟံတော့ဝေဒီဖရန်ဒီတိုင်းနဲ့မရဘူးလေနောက်ဆုံးကြရင်စိတ်ဆွမ်းအားများလာတဲ့အခါတော့ဘဂဝါအီတီပီအရဟံယွတ်ရင်းနေကိုတော့ဘဂဝါအီတီတလုံးစီတလုံးစီဟာ ဟုတ်တော့ဝါအဘဝါတော့အနိစ္စအနိစ္စဒုက္ခဒုက္ခအနတ္တံဆိုတဲ့အတိဘေကတကယ်နည်းနည်းသေးတယ်တအားတကယ်လှုပ်ချင်သလားတကယ်လှုပ်ချင်ကုတုကုတုနဲ့ပြောလွန်အားကြီးလို့ပြောပေးတာတကယ်ကျင့်ညင်သလားတခုစိတ်ထဲပေါ်တာပြောခွင့်ပြုကွာနာမည်တော့မေတ္တိတိဖြစ်နေပါဘူးပေါ်တော့ပေါ်လာတယ်ထားပါလေခိုင်နာမည်ကအရေးကြီးပါဘုံဘုံနဲ့ငယ်တော့ဆက်ကကြည့်ရတယ် တွေ့ဘူးတယ်မဟုတ်လားတယောက်ကပြောရင်ကိုเจ้ามาပါလာတော့ဖုဖုကဆက်ကကြည့်ရတယ်လိုက်ကျင်နေအိမ်မှာအမေရိုက်ခံရတယ်ပကံများပြန်လှဲ့တာလीပဲကျွေပကံတော့ဘယ်လှဲ့ရဲမှာတော့ကျွေရတော့ပကံလှဲ့တာလीအိုးကြောက်ပဲ့ရွဲ့လို့အမေရိုက်ခံဘူးတယ်စုခံရဘူးတယ်ဒုက္ကလေးတစ်ချောင်းလीကင်ထားတယ်လी
ကိုယ့်ကိုယ်တော့တယောက်တည်းပေါ့အစတော့ကတော့ဒီလိုတည့်ပြီးတော့လေဒီလိုလေးလှဲ့ရတာလေဟုတ်လားနောက်ကြတော့ပကံကိုအတာလေးမြောက်လိုက်ပြီးတာနဲ့ခလေးကိုတဲ့တဲ့ထောင်ဆိုလှဲ့တာလေပြီးပတ်ချတယ်ဟိုဟိုတမကံများရဲ့အတွန့်လေးမှလေဒုတ်လေးကလှုပ်တော့အာဒီလိုလှဲ့တာလေတွေ့ဘူးလားတွေ့ဘူးချိန်ခဲ့ဘူးတယ်နော်ဟုတ်ဆက်ကလေးကြတော့ပကံများလေး ဟုတ်စကားတွေကြတော့ပကံများလေးတစ်ချောင်းတစ်ခုလွတ်လိုက်တယ်သူကဒါလေးလှဲ့နေတာစကားပြောလိုက်ဒါလေးလှဲ့နေတာတော်တော်ကြောက်ကျင်နေတာဟုတ်ဟုတ်စကားတွေမှာပဲလူလူရှင်တော်လေးဟိုခမောက်ဟိုဟာဟိုဟာကြီးနေလေဥတော်ဆောင်ကြီးနှာခေါင်းပွားပွားကြီးနေလေမသူတရားနောက်တစ်ယောက်ကဒုတ်လာပြီသူ့နောက်တစ်ချောင်းပြစ်လိုက်ပြန်လှဲ့နေတာပဲနှစ်ဖက်လေ နဖဲလေတော့ဒီပကံမကြောက်အောင်လှဲ့နေတော့စိတ်ကဘယ်မှာရောက်ဟမ်ခထားမှာပကံမှာရောက်တယ်ပဲပြောလိုက်ကြတယ်ညာဘက်ကတစ်ချက်လှဲ့တယ်ဘယ်ဘက်ကတစ်ချက်လှဲ့တော့စိတ်ကဘယ်ရောက်တွေ့ဘူးလားနှစ်ချက်လောက်တော့ဘုံကကျင့်ခဲ့ဘူးတယ်ဒါမဲ့အဲ့စီကောင်းတာအဲ့လူရှင်တော်ဆက်ကတမ နော်တော့ဒုတ်တွေယူလာတာအမေတစ်ဖက်ကိုလေးချောင်းဘလို့ကင်ထားလဲမသိပါဘူးဒီလိုနဲ့ညက်တယ်နဲ့တူပါတယ်ဒုတ်လေးချောင်းပကံလေးချက်ဒီလိုလဲ့နေတာပကံတစ်ချက်ပြုတ်မကြအောင်စိတ်ကအဲ့လောက်တစ်ခုရောက်ရတယ်ဆိုရင်ပကံတစ်ချက်ဆိုရင်စိတ်ကနှစ်ခုပကံရှစ်ချက်ဆိုရင်စိတ်ကရှစ်ခုဖြစ်လေရောတလားလို့တွေးခဲ့ဘူးတယ်အပြည့်အတွက်တဲ့စိတ်ရှစ်ခုဖြစ်တာမဟုတ်ဘူးဟေးစိတ်တစ်ခုတည်းကမ
Mingko yi mai bei lai bon du ba pyo che. A sei ta khu le ya bae lou na ba da ma ni ni sa ni ti do sei ta khu le ya bae lou na. Hm? Ni sa ni do shi ma ba phaya ba kan shit cha. De bai ne sei shit khu phit da do. Ma hou khu sei ka myan lon a ji pi do sei ko nai twa da le. Sei jwan jin twa da le. Tu di pinya yak ko jwan jin twa da. Ngaru yo sei swan a shi aw lou lu ma ya u la. Sei ka da law myan na ha. Buddha so de the ma Buddha de ma ja de ma yo a ko mu ti nai mu la. Taru blau thi tat chin na do blau thi ti chin na do blau thi tamatha a thau chin na do pyo sia ri a mya ji shi de de. Da tamatha a thau lu de taru a twe. Kle thain de lo lou yin yo de ke lou ye la. Go sit go. Kali chida be, kali tinga kali chida ne, amia kali chida ne, blue loma matuna muli. Tea atu da dina muli la nale ingo, toto duda kinda bari. The gribio ye, a yocha beta, a yodi tuduva velo, kali siglia, elu pi on, kali sigan yanga, elu the baba or weaver than atu araye. Chiza, bagan to chat, bagan na chat, bagan na chat, leja, bagan shi chat, elu sik digo, swan on it, bite on night on low araye. Taro sik the rubanum, blow by malay. Let the pigo, greater than pit the day, what siga. Kudo pit like greater day, Agudo pit like greater day. Agudo go chow no look, kudo pitching as we know, dwali o, we better not be. Say greed the name Pide his or any Pide greed the name Mati on Chimelo along Giro Pejina Male. Let her Piet Drema say Green Nakudongo Pieta Mugo, Mien Nayango, Good Swan Nayango, Six Swan Asila Rabelli. Pagamian later, Tribulemula Pumusaga Chi in Eta Duigera. Do long Loluya and Nale Loluya Meso, Saga Chi in a Bale. Deviane say Nakupieta Mobu. The Vienna say she could get a move. Hola. Say about Vidale. Miana, Debekisa will say so as she did nine. Hobekisa will say so as she did nine. Debekisa will say so as she did not lose on nine. Hobekisa will say so as she did not lose on nine as well. Say so are going in. Do me at the cool mean be me. The second drink the cool mean be me. Go to the second drama. Naku don't Google me and I neck. I don't go you sign nine.
သူများတွေကတစ်ဆက်ကမှအာယုံအတန်းကိုတစ်ခုပဲကြားနိုင်မိမယ်ကိုကနှစ်ခုသုံးခုကြားနိုင်အဲ့ဒီတစ်ခုနဲ့နှစ်ခုသုံးခုဆိုတဲ့အရေးအတွက်ကလည်းပဲတာထသဘောပေါက်တာတမျိုးလွဲကျင်လွဲအောင်မယ်နောက်တစ်ဖြည်းဖြည်းချင်းကြပြောပြပါမယ်ဘယ်လောက်ထိတရားရချင်တာလဲဘယ်လောက်ထိတရားအားထုတ်ချင်တာလဲကိုမှအားစိတ်မှုရောက်နေမှန်သိရင်လူအားစိတ်မှုရောတယ် စိတ်အားစိတ်မှုဖြစ်အောင်လူအားစိတ်မှုလူအပ်တယ်ဆိုရင်လူအားစိတ်ပေးပါလူကဘလို့အားစိတ်မှလဲဆိုတော့တမထမှလူအားပါတယ်လीအဲ့ဒီမှာတစ်ဆင့်စိတ်အားစိတ်မှုဖြစ်တယ်ဆိုစိတ်အားစိတ်မှုကနေနှစ်ဖက်ခွဲသွားတယ်ဂယုစိတ်မှုနဲ့အာယုစိတ်မှုဒီစိတ်အားစိတ်မှုဟာတမထအားထုတ်ခြင်းနဲ့ဆိုရင်အာယုစိတ်မှုပဲသွားတယ်အာယုဘလို့စိတ်ဖူးတယ်လဲသားတို့ နာသီဝနှုတ်ခမ်းများလေဝင်လူထွက်ကိုအာယုံဘလောက်ထိစိုက်ဖူးသလဲတော့ရှောက်ကြီးအဲ့ဒီဝင်လေတဲ့ကိုတော့ရှောက်စိုက်ဖူးသလားတော့ဘဂဝါအီတီပီအရဟံတုန်းကတော့ရှောက်စိုက်ဖူးသလားနမောတတဗုဒ္ဓတော့အရဟတ္တသမ္မာတမ္ဗုဒ္ဓတဒါလေးဆိုတဲ့ထဲမှာစိတ်မထွက်အောင်ဆိုတာသုံးခဲ့သေးတယ်လीဟုတ်လားစိတ်ဆွမ်းအားရှိရင်ထွက်ပါဆိုတာတော့မထွက်တော့ဘူး ကျေးဇူးတော်ရှင်ပရိယတ်တိဂုံဆောင်ဆရာတော်ဘုရားကြီးတွေအာကုန်ဆောင်နေတာမနေ့ကပဲကိုရင်လေးပရိယျော့နေတာဟုတ်တယ်မလားမင်္ဂလာတုတ်ယော့နေတာဒါတွေကစိတ်ဆွမ်းအားတွေမဟုတ်ဘူးလားပညာရေးနယ်ပယ်မှာအာကုန်ကြက်တာကိုဘာတွေညာတွေနဲ့အပြစ်ပြောကြတာတွေရည်စရာကြီးတွေဒီကိုရင်လေးတွေအသေးဝနစာဘာနာနာပဏိတနေစာဒေဝနာပူဇော်တော်တွေသူအာကုန်ကြက်လို့ရရနေတာအဲ့ဒါစိတ်ဆွမ်းမဟုတ်ဘူးလားအဲ့ဒါ
Do you adore Biro? Who's taking a deed of law? So you get a deal, Yare Lomule? Mahopu. The Nibio in Agon Jeddo Mujare, Agon Yaro Mujare, Palau six one Ari Shido Mule. Palau six one Ari Shido Mule. Shall Bioja and Biona, they could never point me. I mean, you are. Palau appear G like don't Bioja Rari. Oh, Bidiga don't want to show you. I could do you, Jare, Bidiga don't. အာဂုံရရဲပုဂ္ဂိုလ်ဒီပုဂ္ဂိုလ်မရှိတဲ့ဗိဒ္ဓကတော်ကမပြောက်အောင်စီဒီကွေတဲ့ထဲထားရတာပဲဆိုတာတွေလောက်ကြသေးတယ်ကဲဒါသူစိတ်ဓာတ်နဲ့သူလေးအပြစ်မပြောလို့ဘာသူ့အတုမှန်နဲ့ထင်မှန်ပေါ့မှန်ပေါ့ဒါပေမဲ့ဗိဒ္ဓကတော်ကအာဂုံဆောင်ရတဲ့ဆရာတော်ဖရာတွေကိုဖျက်ရှင်လက်ထက်ကလေးကခုထိအာဂုံမင်္ဂလာတုတ်လေးတစ်ခုဆောင်နိုင်ရင်ကိုပဲဟုတ်တယ်မလားဘယ်လိုစိတ်
ကျင်းရတဲ့တရားတရားမရှိမှတော့တဘောပေါက်နားလေတဲ့အသိဉာဏ်မရှိမှတော့မပြောလို့တော့ဘူးလေဒါတွေကိုတော့ဒီလိုဆရာတော်တရားနာလို့ဒီလိုစဉ်းစားမိတာဗျာဟိုပညာရေးစနစ်ဆိုလဲတပည့်တော်ဟိုအယမ်းမှားတယ်ဆိုပြီးတော့နောက်ပိုင်းဒီမှာကတ်ကိုလေးဒါခောက်တဲ့စနစ်တွေဖြစ်တော့ဟိုအလီတော်မရတော့ဘူးပေါ့နော်မှတ်တဲ့ဥစ္စာပေါ့မှတ်တဲ့ဥစ္စာကြီးကြရတာတွေက ဒါချက်တာမှတ်တာအဖြစ်ကြတော့သူ့ရဲ့ဒီညံနေရဟိုတမာရီတို့အဲ့မှတ်ညံနေအရန်ကောင်းလာဆိုတာဒီဒီဒီရွယ်လေးချင်းအန်ဒီကာချာပေါ့နော်ဟိုဘာသာရေးနဲ့ရင်ကျေးမှုနဲ့ဆက်နွယ်ပြီးပညာရေးစနစ်တွေပေါ်ထွန်းခဲ့တာပေါ့အခုတော့တပည့်တော်လည်းသိချာမသိတော့ဘူးပေါ့နော်ဒါပေမဲ့ဖျားပညာရေးစနစ်မှာတော့ဒီတိုင်းပဲသွားနေတယ်ဒါကြောင့်လည်းဆရာတော်တွေကဟိုမှတ်ညံတိတ်ကောင်းပြီးတော့ဟိုတမာရီတွေ
ကိုယ်ကအခုပဲစာအပို့ထားတဲ့အင်္ဂလန်ကပီအက်ဒီလုပ်နေတဲ့သမီးသူနဲ့အခုတရားပွဲပြီးမှသူကတော့အိတ်ခန်နီလို့ပြောအိတ်ခန်နီဆိုရင်တော့ဆန်နိုင်ထိုးကနီလောက်မှသူနဲ့ဖုန်းပြောရမှာပေါ့တရားဆန်နိုင်ထိုးကနီမှာအဲ့တော့နေလျာလေပဲတခြားနိုင်ငံတနိုင်ငံမှာပေးရှိယူနေတဲ့သားတယောက်လမ်းဆက်တယ် သူပရိုဖက်ဆာနဲ့သူတွေ့ပြီးစာမွေးဖြေတဲ့အခါမှာပရိုဖက်ဆာကအင်္ဂလန်တက္ကသိုလ်ကပီအက်ဒီရထားတဲ့ဆရာပရိုဖက်ဆာဆူပါဗိုက်စ်လုပ်တာဆူပါဗိုက်စ်နဲ့သူနဲ့ညင်းညာခုံညာအဲ့ဒီဆူပါဗိုက်စ်လုပ်တဲ့ပုဂ္ဂိုလ်ကအရှိတိုင်းကပညာရေးကျက်တဲ့နီးကို
ဘုံမပြောခဲ့တဲ့လွန်ခဲ့တဲ့အခုဆိုရင်တော့စကွန်နယ်နယ်လောက်ရှိပြီပေါ့စကွန်နယ်နယ်လောက်ကလေးကသူတို့တွေရဲ့ပညာရေးတွေဟာအားနဲ့ချက်တွေတွေးပါပြီဆိုပြီးလိုက်ချတော့အရှိတိုင်းကပညာရေးသင်ယူမှုဘက်ကကျောင်းသားတွေဘက်ကအရေးချင်းတိုးတက်ဖို့ဟာအရှိတိုင်းကကျောင်းသားတွေကတိုးတက်တာသူသိတယ်ဒါထားပါတော့ကြပညာရေးဘက်ပြောတယ်ဖြစ်အောင်ပါလေအဲ့ဒါကိုပဲတချို့ကဘာညာနဲ့ပြောချင်လဲပြောကြဒီမတတ
ကောင်း နေ တယ် စိတ် ဆွမ်း အချိန် တိုင်း က ပို အား ကောင်း နေ တယ် ဘာ ရ တဲ့ အခါ မှာ တား ပြော တယ် ယွင်း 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 နဲ့ အား စိုက် မှု မရှိ တော့ ဘူး တဲ့ အား စိုက် မှု မရှိ တော့ တာ တား ကို အား စိုက် တာ ကို short ချ လိုက် လို့ တကယ် တာ အား စိုက် ရင် အဲ့ ဒီ သကလုံး တစ်လုံး စိတ် တစ်လုံး စိတ် တစ်လုံး စိတ် ရဲ့ ကြား တဲ့ အဟာ ကို သိ တယ် လို့ သကလုံး တစ်လုံး စိတ် မှာ ဇာ ဆို တာ ကို ပဲ အဲ့ဒီ တစ်ဖြတ် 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 တွေ ပါ သိ လာ တဲ့ စိတ် ဆွမ်း အား က တမာတိ ဆွမ်း အား က တတိဝရိယ တမာတိ ဆွမ်း အား က အဲ့လောက် ထိ ကောင်း လာ တယ် အဲ့တော့ ကောင်း လာ တဲ့ အခါ ခံနိုင် ရှိ အား ကြ တော့ စိတ် ခံနိုင် ရှိ အား ကြ တော့ စိတ် ဆွမ်း အား ရှိ တဲ့ သူ က ပိုး တာ သွား တာ ပေါ့ သူတို့ တွေ တကယ် အခက် ခဲ ကြုံ ကြည့် စိတ် ဆွမ်း အား မ ရှိ ရင် ကိုယ့် ကို ဆူဆိုက် လုပ် ပစ်တာ တွေ ပဲ များ တယ် စိတ် ဆွမ်း အား မ ရှိ တဲ့ သူ တွေ ဟာ စိတ် ဆွမ်း အား ရှိ တဲ့ သူ တွေ ဟာ ဆူဆိုက် လုပ် ဖို့ စိတ် ကူး ကို machine ကိုစိတ်ဆွမ်းအားရှိတဲ့သူတွေဟာစိတ်ဆွမ်းအားကြောင့်ပဲအာယုန်တိုင်းကိုထားနိုင်တဲ့အတွက်သူကပျော်နေတာသူတို့စိတ်ဆွမ်းအားမရှိတဲ့သူတွေကြတော့အာယုန်တွေကိုပို့ကောင်းအောင်ပို့ကောင်းအောင်လောဘဖြစ်စရာအာယုန်တွေလောဘဖြစ်စရာအာယုန်တွေကိုပို့လောဘဖြစ်အောင်ဖြစ်အောင်ဖန်ဆင်းနေကြတာအဲ့ဒီမှာသူစိတ်ကိုအဲ့လိုထားလို့ရတာလीအဲ့ကြတော့ဖြတ်ဆိုဒေါသဖြစ်စရာဆိုပို့ဖြစ်ကုန်ကြရော ဒါတွေကတပိုင်းထားပါသူများကိုအပြစ်ပြောတဲ့ ဝိသရဏအာယုံကိုဘယ်လောက်စိုက်ဘူးသလဲဝိသရဏနဲ့အာယုံကိုဘယ်လောက်စိုက်ဘူးသလဲတကယ်စံအနေနဲ့ပြောရင်ဇံအင်္ဂါဟာဝိတ္တဝိသရပီတိဒုက္ခဧကဂရာစတခုကိုဘာဟရလို့ပီတိဖြစ်ဘူးသလားစတခုကိုပြန်ရွတ်ချင်နိုင်ရွတ်လို့ရတဲ့အခါမှာပီတိဖြစ်ဘူးသလားအဲ့ဒါဝိတ္တအဲ့ဒါဝိသရအဲ့ဒါပီတိကိုစိတ်ချမ်းသာဘူးသလားစိတ်ထဲမှာချမ်းသာမှုအတူတွဲနေတယ်အဲ့ဒါဒုက္ခ အဲ့ဒါစိတ်တတအေကဂရာစိတ်ကအာယုံကိုဂယုစိုက်တဲ့အာယုံကိုစိုက်နိုင်တဲ့အာအားကောင်းနေတာကိုယ်တဏ္ဍာမှာပညာရလေ့လာရင်းနဲ့ကိုပဲဝိတ္တဝိသရပီတိဒုက္ခဧကဂရာကိုအလုံးကိုလုံးနေရင်းနဲ့ပဲကိုကြည့်စရာကိုကြည်ရင်းနဲ့ပဲပီတိဒုက္ခဧကဂရာဖြစ်သလားရှင်းလားခုပြောတာတကယ်တမထအားထုတ်ခြင်းနဲ့ဆိုကိုစိတ်မှာ ဝိတ္တအလုံးလုံးနေပုံလေးဝိစာရအလုံးလုံးနေပုံလေးပီတိလေးဖြစ်နေပုံလေးဒုက္ခလေးဖြစ်နေပုံလေးပါတဲ့အားနည်းစေအောင်တော့နည်းတာများတာခဏထားလေးအာယုံစိုက်မှုလေးစွမ်းနိုင်ရင်ကိုပဲဟိကိုအလုံးလုံးတဲ့အခါမှာကိုအလုံးအာယုံကိုကိုဂယုစိုက်တဲ့တတ္တိတွေကောင်းကုန်လေခုကြတော့တမထလားဝိပဿနာလား အာယုံစိုက်တာလားဂယုစိုက်တာလားဆိုတော့အာယုံစိုက်စာဆရာကြတော့လေအာယုံစိုက်တယ်မလို့ပါဘူးဂယုပဲစိုက်နေဂယုတော့တကယ်စိုက်ဖြစ်လားဆိုတော့မစိုက်ဖြစ်ပြန်ဘူးအဲ့ဒီမှာတင်ကိုယ့်အလုတ်ကိုမကျွမ်းချင်မှုတွေကဖြစ်ကုန်ရောကိုယ့်အလုတ်တွေကိုမနားမလဲသူမှုတွေကဖြစ်ကုန်ရောလောကအလုတ်တွေကိုခဏထားလိုက်ပါနားလည်မှုဖြစ်ရင်ကျွမ်းချင်မှုဖြစ်ရင်အကောင်းဆုံးပါဒါတွေဖြစ်အောင်ဒီဘေးကသွားရ
Lungeri. Pomuno Uji Uma Pibi. Balotti Ayongo Sina in the lay. Ayong Sina in the lay. Goma say she de, say so are she de. Yesi Gamma ve. Nahu Nasa donza do mala. Nagama ve, Yesi Nasa donza do mala. The game Yesi na Padarari, Magono Busumado Dolo. Mayara Bukamaza Yodia, oh, Gomali. Piogevari, Daru Popo Dana, Madrado Leve, Milo Bavi. Chala, Eangunan Jani. Tiana Nide Adane Jarabe, Eangunan Le Jarabe. Bizet Noda Le Jara, Ho Dan Le Jarabe, Dinam Le Jarabe.
Go without he go naga, swan in the lay, six swan ah. A good pomo or genie in a baji dale. The go long or chow me the chede jidala, the kuzi, mina onti jidala, six swan without his sheep lay. Hobla. Piedobla. What? Piedobi the night. ပါပြောတဲ့အရှိသေးတယ်ကိုညံ့လို့ညံ့ညံ့ပေါ်กว่าစိတ်စွမ်းအားဒီအာယုံစိုက်လို့ရရတဲ့အနေအာယုံမှမစိုက်တဲ့ဟာကိုကိုညံ့မှညံ့ပေါ်กว่าအတိညာန်စွမ်းအားဒီကြုံသမ ्या ကိုဂယုစိုက်လို့ဘာလဲဘာလို့ဖြစ်တာလဲလို့ဂယုစိုက်လို့ရနိုင်ရတဲ့အနေဂယုမစိုက်တာတော့မတတ်နိုင်ဘူးလေ I don't say that Jamo, six one adi miala, I don't say muri miala. Pay a young people, mammy need a rabogua, dinner a rabogua. Pinny daddy go, Jonamia, I only go, could you say me, do do babe? The great by my child did a nyanswari, twelve a rabo. Bobo danam losi jimu. ဘုံကဓမ္မမစ္စရိယတရားနှမျောတာတော့မဟုတ်ဘူးတရားတော့ကစီနေတယ်တကယ်မကြည့်မကြံအာမထုတ်ဖဲနေဆိုရင်တော့ပြောပြရတာသေးသေးရည်သူချင်းညာကြီးနဲ့ရည်ကိုယူဆိုသလိုပဲနှမျောစရာကြီးပေါ့ကွာကဲတဏှာကြီးလဲကြော်ပြီဆိုတော့ဘာဝနာတရားကိုပညာရန်အမြင်နဲ့လေ့လာကြည့်တဖြည်းဖြည်းချင်းလေ့လာလို့ကိုမကုန်နိုင်ဘူးကိုသေးသလောက်ကိုတတ်သလောက်လေးနဲ့သိတဲ့ပညာတတ်တဲ့ပညာနဲ့ ကျင့်ကြံကြိုးကိုအားထုတ်နိုင်သဖြင့်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စေကုသမျှကုသိုလ်တွေဖြည့်ပြီးတော့ကုသိုလ်ကပေးတဲ့ကောင်းကျိုးတွေစံစားခံစားပြီးဝိပဿနာဉာဏ်ရမေညာဖွညာရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းအာတုတာတုတာတုကဲအားလုံးကိုပြုထားတဲ့ကုသိုလ်တွေအမြဝေလိုက်ကြရအောင် အလုံးကြာကြာသမျှအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာတုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတု Along Jaja Damia, Amia, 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 Yura Muja Bagondo, Dadu, Dadu, Dadu.